ทีนี้มาတော့ช่องนี่ซูเรလူကအလုတ်ထဲမှာနားလို့မရဘူးချောင်းစုပြောက်စီတောက်လို့ရှိရင်အိတ်ချင်လို့ဆိုပြီးတော့မတောက်ချင်ဘူးဆိုတဲ့သူတွေအတွက်ပြောပြပေးသွားပါမယ်ကျမကတော့မပွင့်ပြဝင်းမှာဇေဝပညာရှင်ဖာမစစ်တဲ့ဦးဖြစ်ပါတယ်ရှင်ချောင်းစုရဲ့အခါမှာဒုက္ခရောက်ကြရတာကတော့အလုတ်လုတ်နေကြတဲ့သူတွေပဲဖြစ်ပါတယ်ချောင်းစုတာကတည့်ရက်တဲ့ခနာတဖြုတ်ဆိုတာမျိုးမဟုတ်တော့ကြတော့အလုတ်ကလည်းဖြက်လို့မရတက်တာအောင်ချောင်းစုပြောက်စေးတောက်တော့ကြတော့လေလူကအိတ်ချင်းနှုံးပြီးတော့အာယုံဆိုင်လို့မရတာတွေဖြစ်ကြတာများပါတယ်အဲ့လိုမျိုးကြုံတွေ့ရတဲ့အခါမှာအစဉ်ပြေနိုင်မဲ့နီလန်းလေးတွေကိုရွေးပြီးတော့ပြောပြပေးသွားပါမယ်နီလန်းလေးတွေမှာဆိုလို့ရှိရင်နံပါတ်1အချက်ကတော့ရေနွေးလေးတောက်ပေးဖို့ရမမေ့ပါနဲ့ရေနွေးလေးကိုပြားရည်ထည့်ပြီးတော့တောက်တာကလည်းချောင်းပြန်ဆိုးနေတာကိုသက်သာစေပါတယ်။နံပါတ်2အချက်ကတော့ညာအိတ်တဲ့အခါမှာခေါင်းအုံးကိုမြင့်မြင့်လေးထားပြီးတော့အိပ်ပေးပါ။နံပါတ်3အချက်ကတော့စားပလုတ်ရည်ကျင်းပေးပါ။ဒါမှလည်းလေချောင်းမှာရာရဏတွေကိုလျှော့သွားစေမှာဖြစ်ပါတယ်။နံပါတ်4အချက်ကတော့လူကိုမနှုံးစေတဲ့ချွဲပျော်စေတဲ့မျိုးဖြစ်တဲ့ကာဗွန်16ပါတဲ့စောမြူလိုမျိုးဈေးကိုတနေ့3ချိန်တောက်လို့ရပါတယ်။တချို့ဆူပြောက်စီတွေကကြတော့အရန်အချင်းပြီးတော့အလုံးမှာအာယုံဆိုင်လို့မရတာတွေဖြစ်တတ်ပါတယ်ရင်ကျက်အခန့်ရှိတဲ့သူတွေဆိုလို့ရှိရင်တော့ဆော့မြူဘရွန်ခိုကိုတောက်ပေးရမှာပဲဖြစ်ပါတယ်နံပါတ်5အချက်ကတော့လေပင်အရန်နာနေတယ်ဆိုလို့ရှိရင်ငုံစည်းတို့သရုပ်စပရေးတို့ကိုတုံးပေးတာကလည်းရေတိုးတက်တာစေပါတယ်နံပါတ်6အချက်ကတော့ချောင်းဆူးနေတဲ့အချိန်မှာသတိထားရမှာကတော့ရေမွေးနှက်ပြင်းတာမျိုးတွေသုံးတာမျိုးကိုရှောင်သင့်ပါတယ်မိခိုးအမုံတွေကနေပြီးတော့လည်းခက်ဝေးဝေးလေးနေသင့်ပါတယ်စောမြူကဘာလို့လူကိုမနှုံးစေတာလဲဆိုတာလေးကိုလည်းဆက်ပြီးတော့ပြောပြပေးရလို့ရှိရင်သူ့မှာပါတဲ့ကာဗွန်16ဆိုတာကချောင်းဆူးစေတဲ့မျိုးကပ်ချွဲတွေကိုသူက breakdown ဖြစ်သွားပြီးတော့ကျဲသွားစေတယ်အဲ့မှာအသက်ရှူလမ်းကြောင်းတစ်ချောင်းမှာချွဲတွေကရှင်းသွားပြီးတော့ချွဲချောင်းလို့အသက်ရှူကျက်နေတာတွေချောင်းဆိုးတာတွေကိုတတ်တာသွားအောင်လုပ်ပေးပါတယ်ဆုံမြူကအိတ်ချင်တာနှုံတာအာယုံဆိုင်လို့မရတာတွေကိုမဖြစ်စေတဲ့အတွဲချောင်းလို့အလုံးလုံးနေရတဲ့သူတွေချောင်းတက်နေရတဲ့သူတွေဆိုလို့ရှိရင်တော်တော်လေးကိုအဆင်ပြေပါတယ်ဆုံမြူကိုတောက်မယ်ဆိုလို့ရှိရင်ဒီနေ့ကို3ချိန်တောက်လို့ရပါတယ်ကဲဒီလောက်ဆိုလို့ရှိရင်တော့ချောင်းစုပြောက်စေးတောက်တဲ့အခါမှာလူကိုနှုံးတာအာယုံဆိုင်လို့မရတာတွေကိုမဖြစ်စေတဲ့ကာဗွန်16ပါတဲ့ဆုံမြူချောင်းစုပြောက်စေးရဲ့အကြောင်းလေးကိုသိသွားကြလိမ့်မယ်လို့ယုံကြည်ပါတယ်ကိုပဝိညာဉ်ကသူတွေကိုလည်းပြန်လည်ဝင်မြဖို့ရအတွက်ဒီ post လေးကို share ပေးဖို့ရတောင်းဆိုချင်ပါတယ်အားလုံးပဲကျမ်းမာရှင်လန်းတဲ့နေ့ရက်လေးတွေပိုင်ဆိုင်နေကြပါစေရှင်